ကျွန်တော်ချစ်လားမချစ်ဘူးလားအရင်ပြောဗျာအရန်မောချစ်တာပေါ့စီးထုံးမယ်ဆိုတာမသိဘူးဗျာဘာလို့ तू ကအဲ့ကောင်ကဘယ်တော့မှစကားကောင်းပြောတဲ့ကောင်မဟုတ်ဘူးဆိုတော့အပုံမှန်ပဲပြောနေထင်တာလေအဲ့ဒီကဘာမေးနေတာဩစုံနေကျွန်တော်ကိုမေးနေတယ်ကျွန်တော်လှဲ့ပတ်ပြီးကိုယ်ပတ်ပြီးဖြေနေတာဗောနော်သူ့အကြောင်းသိလို့ဖြေနေတာတော်သေးရဲ့တနိုင်ငံလုံးကြည့်နေတယ်ပရိုဂရမ်မှာမှအဲ့လိုဖုန်းခေါ်ပြီးတော့ပြောတာဆိုတော့တုံဆိုစိတ်တော်တော်ဆိုးသွားမှာလေဘာသူနေရတော့ကျွန်တော်ကစိတ်ဆိုးလို့လည်းမရဘူးစိတ်ဆိုးလို့မရဘူးဆိုတာစိတ်ဆိုးရင်ကိုယ်ပဲမောသွားမှာ तू အစတာပြတ်မှာမဟုတ်ဘူး तू တော်တော်အစနောက်တန်တယ်တော်တော်များများကြတော့ तू ဒဏ်မခံနိုင်ဘူးဗောနော်ဘယ်တော့မှစကားကောင်းကောင်းမပြောတာ तू तू များရဲ့လိုမျိုးအလုပ်ကိစ္စပြောဖို့ဖုန်းဆက်ရင်လည်း तू ကအဲ့စပြီဆိုတာလည်းအဲ့လိုဘယ်ရောက်နေရလဲဘာလုပ်နေရလဲအ तू အဲ့ကိစ္စအရင်ဖြေရှင်းရတယ် तू နဲ့ तू နဲ့ဖုန်းပြောလို့ရှိရင်တော့အဲ့လိုမျိုးအာဟိုပါပြောတီးရတခါကျရင် तू တော်တော်ဆိုးဆိုးပဲဖုန်းခေါ်လို့ရှိရင်အာအတန်ကအဲ့လိုချွဲပြီးတော့မပြီးတော့အဲ့ချိန်တိုင်းကိုကပါအဲ့သူ့ဘက်ကိုပါရော